ท่านนายมาเนี่ยบอกว่าเปลี่ยนจากอีสิ่งกูเนี่ยเรียนมาช่วยเปลี่ยนโลกด้วยตัวสิ่งกูได้ยินก็แค่ไหนนะฮะปัญหาต้องจ่อยไปลูกในเมื่อจะมุ่ยท้ายเรื่องไหมพรอนิกาก็เปลี่ยนไปเลยท่านนายบอกว่ามีก็สาวๆลงงานมาที่ใครมีวิสิ่งกูตามุขยูเนี่ยเรียนมาช่วยเปลี่ยนโลกด้วยตัวสิ่งกูได้บอกด้วยก็ยังเล่าไว้แม้พรอนิกาก็ลงเงยก็แค่ไหนบีลล้อเสียปัญหาต้องจ่อยไปลูกตัวมาก็เปลี่ยนไปเลยพรอนิกาฮะท่านนายมาเลชินเนมเจ้าจานี่เดลล่าไว้แม้เล็บไปเลยตัวมาฮะมีมาหนึ่งตาเกี่ยนลูกมีเล็บไปเลยปีเกิดสันวัยสักคนยังนี่ก็แฟนก็มีเสกวัดคู่ก็สาวๆลงงานขึ้นมาลุลงนี่เดมีมาช่วยเปลี่ยนลูกตากูวินัยสุดฮะเนี่ยบอกกับเจ้าจับอีแต่บอกบอกเจ้าจับลูกแต่ยังเปลี่ยนท่านสอยาบีเสียวมาเสียวกูดามุขยุนี่ยาไปเลยตัวหาเลชิมาสิกุดาเซลูอันดาจาวแล้วเวเมบรอนิกากากุญีปีนายโบลุงเวกับขันนิดาพิบาร์เองบรอนิกากาคุลเลชิโกเวนายด้วยลุงเวและขันยาชิธาดาบางเวนัดต้องจบาร์เองกีบีกาเลนนัดต้องชอบต้องจอยาชิบาบีอันลุงเวเซงโกเนเมเนตกว่าเต็มบีบาร์เองป่าวเองกุญีลูดันเบเดนีโกเดียวสิดังโกพยานทุกแห่งกองจีปีบาเซลูพิอทาบาร์เองลงงานคนที่กันเนี่ยมีมาช่วยเปลี่ยนลูกตาก็เว้นไอ้ลูกมียาบีตัวฮะแกอาบีเนี่ยที่มาส่งอยู่เนี่ยลีโวเจียวอาซาดีพี่เดลูตียาบาร์เลยชิมาตัวยามีตาตัวเนี่ยก็สบายช่างเนี่ยเลยเช่นเนี่ยมาชิบาร์เลยก็เว้นไอ้เสกุตาเสียนี่เนี่ยเนี่ยซองพังงาเต้หัวจิงกงจ้าในเดลูตียาบีชิมาที่ขามีเดอูกองโก้ในเจนได้ไงคอยเสกุตามุขยูทาราจาวแต่ที่พี่มีอาเดบีเมอันนั้นเดี๋ยวเราไม่ชีรอบุลุติยาบาร์เองก็เว้นนายกงจ้าสิตัวแล้วเว้นแม่พรอนิกากาลุงมุกยังกัดเส้นลุงเวก็เข็นนี่ทำพี่บาร์เองแล้วเว้นแม่พรอนิกาฮะปีเกเรลาบังกาเนี่ยแม่จีกรีแล้วเว้นแม่ก็นายาชิบิดอแชมเปี้ยนพิธาราบ้าฮัลโหลอาลอมิงลาบ้าပြီးတော့ဒီအခုဗီဒီယိုပြုလုပ်ခြင်းနေပြီးတော့အကူညီတစ်ခုတောင်းခြင်းနဲ့အကူညီတောင်းပြစီနော်ပြီးခဲ့တဲ့18ရက်တုန်းကကျွန်တော်တို့ရဲ့မြန်မာနိုင်ငံသားတူပေါ့နော်ဒီထိုင်းနိုင်ငံမှာလှုပ်လာရောက်လှုပ်တဲ့ကယန်းသားတူပေါ့သူအလုံးလုံးရင်းနဲ့ဒီငိမ့်ပေါ်နေပြုတ်ကြလို့တန်သူကောင်းကတန်ပေါ်ကနေကြသွားတော့ဒဏ်ရာကဥကောင်းမှာဒဏ်ရာအပြင်းထန်ရရှိထားတာပေါ့နော်သူတို့ဖြစ်ဖြစ်ရှင်းမှာပဲဆေးရုံကတင်တယ်ဒါပေမဲ့အခုချိန်ထိ3ရက်ရှိပေါ့နော်တတိမရသေးဘူးတတိပြန်မရသေးဘူးခွဲဆက်ရတဲ့ချိန်ရှိပြီလို့ပြောတယ်ဥကောင်းမှာတစ်ချိန်ရပြီးတော့ byte ထဲမှာလီထုတ်ရပြောတာပေါ့နော် byte ထဲမှာလီထုတ်လို့ထပ်ခွဲနေရတာတစ်ချိန်တဲ့အဲ့လိုမျိုးပြောတာအဲ့ဒါကြောင့်မလို့ဟိုအများကြီးကုန်နေတာပေါ့နော်အခုထိတော့တတိမရသေးဘူးဒါပေမဲ့ဆရာဝန်ပြောချက်ရတော့သူတို့အတဲ့အန္တရာယ်တော့မရှိဘူးเนาะပြန်ပြီးတော့ကောင်းလာနိုင်ဖို့ရှိတယ်ဆိုတော့သူတို့ကိုမေးကြည့်တယ်ဒီငွေကြေးကဘယ်လောက်လောက်ကုန်မှာလဲပေါ့เนาะဒီမေးကြည့်လိုက်တော့သူတို့ကဘတ်ငါသိန်းနဲ့ဘတ်ငါသိန်းလောက်ကုန်မယ်တဲ့တတိယတာဝန်မျိုးလာမေးလိုက်တော့တတိယတာဝန်မျိုးရှိတယ်ဒါပေမဲ့အကုန်လုံးတော့မဟုတ်ဘူးပေါ့เนาะအဲ့ဒါကြောင့်မလို့နေတော့လဲတန်နိုင်တယ်လောက်ကျူစာပြီးတော့ရှာဖွေပြပါတဲ့တတိယလည်းအဲ့လိုမျိုးတောင်းဆိုလာတဲ့အတွက်ကြောင့်မလို့ကျွန်တော်လည်းတန်နိုင်တဲ့ဖက်မှာဝိုင်းမှုကုညီကြရအောင်ပေါ့เนาะဘာဖြစ်ဆိုရင်ရောက်လာရလဲသုံးလာပဲရှိသေးတယ်မကြသေးဘူးပြီးတော့လဲမိဘလည်းအဆင်မပြေလို့ဒီကိုရောက်လာနေတော့ဒီလိုမျိုးအန္တရာယ်ဒုက္ခမျိုးထပ်ကြုံနေရတော့အတူတည်းလုံးဝကျွန်တော်စိတ်မကောင်းဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ကျွန်တော်တို့လူသားဆန္ဒစိတ်ထောက်ထားတဲ့အနေနဲ့ကျွန်တော်တို့တန်နိုင်ရဲ့ဖက်မှာအကူအညီကြရအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်။ဒါပေမဲ့ Facebook page မဟုတ်ဘဲနဲ့ YouTube Facebook မှာလည်းတင်ထားတယ်။မနေ့ကအလူငွေကတော့ဘတ်2,000-3,000ရရှိပြီပေါ့နော်။ပြီးတော့မြန်မာငွေနဲ့ကတော့2,000-6,000လောက်ရရှိထားပါတယ်။ဆိုတော့အခုကလည်းထပ်ပြီးတော့အများကြီးလိုအပ်နေတဲ့အတွက်အကြောင်းဘလို့ကျေးဇူးပြုရနိုင်တဲ့ဖက်မှာဝိုင်းပြီးကူညီပေးကြဖို့တောင်းဆိုချင်ပါတယ်နော်။ဘာဖြစ်လို့ပြီးတော့ဒီလိုအကူအညီတောင်းရတာလဲဆိုတော့ကျွန်တော်တို့ဒေတာမှာစီဘီရှောင်းနေတာလဲကြာပြီပေါ့နော်စီဘီရှောင်းနေလို့အဆင်မပြေလို့ဒီကိုထွက်လာတယ်ထွက်လာတဲ့ချိန်မှာထပ်ပြီးတော့ဒုက္ခအမျိုးစုံနဲ့ကြုံတွေ့နေရတာမျိုးတို့အဲဒါကြောင့်မလို့ကျွန်တော်နိုင်ငံသားဒုက္ခတွေ့နေရလို့ရှိရင်ဘယ်တော့မှမနေနိုင်ဘူးကိုညတောင်းမှာကျေးဇူးပြုပြီး
ตั้งไหนตลอดจนเราในงานทำดูมาสู่บ่อนอ่ะเรามีดูค่ะตัวจงนุ่งลูชิ้นวายวุ้งกุญแจยังจนเราไม่กุญแจดูมากุญแจไม่ลูมีชีวิตด้วยจอมลูกจับแบบนั้นจับแบบพี่กูใส่สันราชีลูชิ้นป่าวินลูด้านในมาเรียลูกพี่เอาเช่นมาเรียกูลูกกุญแจตองยาเลยเบรอดเกะใส่มะกงดีฮะก็พี่ว่ามาสู่ยิ่งเบรอดเล่าก็ตั้มยูบ่อนอ่ะแต่เมื่อดีฮะเลยเออบลูบิอมเลยดีทายแม่ชีไลลูชินเนาะบิรอนี่เนี่ยเรามาเลิกเต็งกูยิ่งมาตองเต็งบ่เนาะดีมาเต็งเต็งมุทเทนอ่ะบ่เนาะพี่สู้ดีเอาเล่าแล้วกูว่าจวนเชียนแล้วมาหูดามแม่กูว่าลูดาตะยาวนี่เนี่ยพี่ตีนี่แหละไส้กะลีโอดีโลမျိုးထောက်ဖော်ပြီးတော့မှအခုညတောင်းရချင်းဖြစ်ပါတယ်။အားကြောင့်မလို့ပဲတော့တကယ်လို့အခုပြောဆိုတာတွေမားရရှိလို့ရှိရင်လည်းခွင့်လို့ပြဖို့တောင်းဆိုချင်ပါတယ်။ပြီးတော့ဒီပြတော်နဲ့အတူပါဝင်လူတန်းပြီးသွားတဲ့မြန်မာနိုင်ငံကညီကိုမောင်မများအားလုံးလည်းပြတော်ဒီကနေကြည့်ဦးတင်ပါတယ်။ပြတော်ဒီ9နှစ်ကြိုင်ပြိုင်ပွဲရှိမှ6ရက်နေလောက်မှပဲပြတော်သူ့ကိုယ်တိုင်လူသွားတွေ့ပြီးတော့မှကိုယ်တိုင်သွားပြီးတော့ပြအမှဖြစ်တဲ့အတွက်ကြောင့်မလို့အချိန်ကျရင်ပြတော့ဒီရတဲ့လူငွေနဲ့တကွအကောင်လုံးပြန်ပြီးတော့မှချပြမှဖြစ်တာပေါ့နော်အဲဒါကြောင့်မလို့အကောင်လုံးကိုကျေးဇူးတင်ပါတယ်ပြတော့အခုလိုကုညီတောင်းရခြင်းအတွက်လည်းတကယ်စိတ်မကောင်းဖြစ်ရတာပေါ့နော်အလုံးသွဲစိတ်နောက်ဆက်ဖြစ်လို့ရှိရင်လည်းပြတော့ဒီကနေပဲတောင်းပန်ပါတယ်လို့ပြောချင်ပါတယ်အလုံးကိုစိတ်နှပြကြမှာချမ်းသာကြပါစေနော်ကျေးဇူးများတင်ပါတယ်